မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Photoshop software ထဲမှာ 3D design လေ့ကျင့်ရင်းနဲ့ကျွန်တော်တို့ Photoshop software နဲ့ကျွန်တော်တို့ wine quad ပုံစံ 3D ပုံစံလေးကျွန်တော်ဒီသင်ခန်းစာလေးမှာဆွဲပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Photoshop software လေးဖွင့်လိုက်ပါမယ်အခုသင်ပြပေးတဲ့ဒီ Photoshop version ကကျွန်တော်တို့ Photoshop CC 2020 version เนาะအဲ့တော့ကျွန်တော်တို့ဒီရဲ့ version လေးနဲ့ကျွန်တော်တို့ 3D design လေ့ကျင့်မှာဖြစ်ပါတယ်အရင်ဆုံးအနေနဲ့ကျွန်တော်တို့စာရွက်လေးတစ်ရွက်ခေါ်ပါမယ် Photoshop မှာစာရွက်တွေခေါ်ချင်တယ်ဆိုရင်တော့ file ထဲကနေပြီးတော့နှယူဒါမှမဟုတ်ကျွန်တော်တို့ keyboard ကနေပြီးတော့ control နဲ့ N နဲ့နှိပ်ပြီးတော့မှကျွန်တော်တို့အလွယ်တကူစာရွက်ခေါ်လိုက်လို့ရပါတယ်အဲ့တော့ဒီမှာကျွန်တော်တို့စာရွက်လေးခေါ်လို့ရတဲ့နေရာလေးကျွန်တော်တို့ရောက်ရှိလာတယ်ပေါ့နော် control နဲ့ N နဲ့နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာရောက်လာပြီဆိုရင်တော့ကျွန်တော်တို့သူ့ရဲ့စာရွက် site လေးတွေကိုကျွန်တော်တို့ယူပြီးတော့လဲကျွန်တော်တို့အသုံးပြုလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ custom site ကိုစိတ်ကြိုက်ကျွန်တော်တို့စာရွက် site လေးတွေကိုရိုက်ထည့်ပြီးတော့လဲကျွန်တော်တို့ယူလို့ရပါတယ်အဲ့တော့အခုဒီမှာတော့ကျွန်တော်တို့ photo ဆိုတဲ့ထဲကိုဝင်ပြီးတော့မှ 4save paper လေးကျွန်တော်တို့ယူလိုက်ပါမယ်ဒီမှာအလျားလိုက်လိုချင်တာဖြစ်တဲ့အတွက် save 4ဆိုတာလေးကိုရွေးပြီးတော့မှ okay ဆိုတာလေးဒီ create ဆိုတာလေးကျွန်တော်တို့နှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာ save 4စာရွက်လေးကျွန်တော်တို့ရောက်ရှိလာတယ်ပေါ့နော် 4save စာရွက်အလဲလိုက်ပုံစံနေထားလေးရောက်လာတယ်အဲ့တော့ဒီရဲ့စာရွက်ထဲမှာကျွန်တော်တို့က 3D design ပုံလေးကျွန်တော်တို့ဆွဲမယ်အခုဒီနေ့ဆွဲပြပေးမယ့်သင်ခန်းစာလေးကကျွန်တော်တို့ wine quad ပုံစံ 3D design ပုံစံလေးကျွန်တော်ဆွဲပြပေးမှာဖြစ်တဲ့အတွက် Photoshop ထဲမှာကျွန်တော်တို့ pan 2ကိုခေါ်ပြီးတော့မှအရင်ဆုံး shape လေးတွေသတ်မှတ်ပေးဖို့လိုပါတယ်အဲ့တော့ကိုက pan ဒီ Photoshop software နဲ့ pan 2လေးကိုကောင်းကောင်းအသုံးမပြုတတ်တဲ့သူအတွက်ဆိုရင်တော့ဒီရဲ့သင်ခန်းစာလေးက လိုက်လေ့ကျင့်ဖို့နည်းနည်းလေးအခက်အခဲဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီမှာတော့အတက်နိုင်ဆုံးတော့ရအောင်လေးသင်ကြားပေးပါမယ်pan 2ကိုယူဖို့အတွက်ကျွန်တော်တို့ toolbox ကနေပြီးတော့ pan 2ကိုကျွန်တော်တို့သွားပြီးတော့ခေါ်လို့လိုက်ရတယ်ဒီလိုမှမဟုတ်ကျွန်တော်တို့ keyboard shortcut နဲ့ PO နှိပ်ပြီးတော့လဲ pan 2ကိုလွယ်တကူခေါ်လိုက်လို့ရပါတယ်ဒီမှာကျွန်တော်တို့ pan 2လေးဝင်လာတယ်ပေါ့နော် PO နှိပ်လိုက်တာနဲ့တပြိုင်နက် pan 2လေးရောက်ရှိလာတယ်အဲ့တော့မှ pan 2ကိုကျွန်တော်တို့စပြီးတော့သုံးမယ်စပြီးတော့ဆွဲချင်တဲ့နေရာလေးမှာမောင်ရဲ့လက်ကလေးနဲ့ကလစ်တစ်ချက်နှိပ်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာဒီနေရာလေးမှာကလစ်လေးထောက်လိုက်မယ်ဖိထားတဲ့ mouse ကိုကျွန်တော်တို့လုံးဝမလွတ်ဖဲနဲ့ကျွန်တော်တို့ wine quad ပုံစံလေးဖြစ်အောင်ကျွန်တော်တို့ဖန်တီးမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အခုလိုမျိုးလေးဆွဲလိုက်ပါမယ် mouse ရဲ့လက်ကလေးနဲ့အကွေးပုံစံလေးဖိဆွဲလိုက်တယ်ဆွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီနားလေးမှာအစုံလေးတက်လိုက်ပါမယ်အော်တာလေးကိုလက်ကဖိကလစ်တစ်ချက်နှိပ်အစုံလေးတက်လိုက်တယ်တက်ပြီးသွားပြီဆိုရင်တော့ဒီအောက်လေးမှာကျွန်တော်တို့ထပ်ပြီးတော့မှအကွေးပုံစံလေးဖန်တီးပါမယ်အခုလိုမျိုးလေးကျွန်တော်တို့ဆွဲမယ်ပေါ့နော်အဲ့တော့ wine quad 3D ပုံစံဆွဲချင်တာဖြစ်တဲ့အတွက် wine quad လေးနဲ့တူအောင်တော့ကျွန်တော်တို့ဖန်တီးပေးဖို့လိုပါမယ်အခုဒီမှာဆိုရင်အောက်ထိပို့သွားတယ်ကျွန်တော်တို့ pointer အမှတ်လေးမှာ keyboard က order လေးကိုလက်ကပြီးကလစ်တစ်ချက်နှိပ်လိုက်ဒါမှကျွန်တော်တို့ဒီဘက်ပိုင်းလေးတွေပြတ်သွားမယ်เนาะအဲ့တော့အခုလိုမျိုးလေးဖြစ်သွားပြီဆိုရင်เนาะကျွန်တော်တို့ဒီမှာ wine quad ရဲ့ကျွန်တော်တို့အမီပိုင်းမှာကျွန်တော်တို့ဆက်ပြီးတော့မှဆွဲပေးမယ်ဒါလေးတွေကတော့ကျွန်တော်တို့အတွန့်လေးတွေကျွန်တော်တို့လိုက်ပြီးတော့မှဆွဲပေးရမယ်ပေါ့နော်အဲ့တော့ပြီးရင်ဒီမှာ order လေးကိုလက်ကဖိရဆုံးသက်ရှစ်ကိုဖိပြီးတော့ဒီဘက်ကိုတက်တက်လေးဆွဲပါမယ်ပြီးရင်တော့အပေါ်ကိုကျွန်တော်တို့ရှစ်ကိုဖိပြီးတော့တက်တက်လေးကျွန်တော်တို့ဆွဲလိုက်ပါမယ်အခုလိုပုံစံလေးရောက်သွားမယ်ပေါ့ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီနားလေးမှာအဆုံးသက်ချင်တာဖြစ်တဲ့အတွက်ဒီနားလေးမှာကလစ်ထောက်ပြီးရင်တော့ကျွန်တော်တို့ထပ်ပြီးတော့မှ wine quad လေးနဲ့ကျွန်တော်တို့ရွယ်စားညီတူညီမျှလေးဖြစ်အောင်အခုလိုမျိုးလေးကွေးလိုက်မှာဖြစ်ပါတယ်ဒီနေရာလေးတွေမှာတော့ကျွန်တော်တို့နည်းနည်းလေးသတိထားပြီးတော့ဆွဲပေးပေါ့နော်အရွယ်စားလေးတွေညီတူညီမျှလေးတွေဖြစ်အောင်လို့ပါပြီးရင်တော့ဒီမှာပို့သွားနေတဲ့အပိုင်းလေးတွေရှိတယ်အော်တာလေးကိုလက်ကဖိပြီးတော့မှကလစ်တစ်ချက်နှိပ်လိုက်ဒါဆိုရင်ပို့နေတဲ့အပိုင်းတွေကျွန်တော်တို့ပတ်တူကနေပြီးတော့အဆုံးသတ်ပေးသွားမှာဖြစ်ပါတယ်ပြီးရင်တော့ဒီဘက်ဘေးလေးမှာကျွန်တော်တို့လာပြီးတော့မှအဆုံးသတ်ပါမယ်အခုလိုမျိုးလေးကျွန်တော်တို့ဆွဲလိုက်မယ်ပေါ့နော်အဲ့တော့ဆွဲပြီးသွားပြီဆိုရင်ဒီမှာတော့ကျွန်တော်တို့ wine quad ဆွဲဖို့အတွက် 3D ပုံစံဒီဇိုင်းလေးဆွဲဖို့အတွက်အရင်ဆုံးအနေနဲ့ပတ်လန်းချောင်းလေးတွေတော့ကျွန်တော်တို့ပေးပြီးသွားပြီအဲ့တော့ပတ်လန်းချောင်းပေးပြီးသွားပြီဆိုရင်တော့ 3D ဖန်တီးမှာဖြစ်တဲ့အတွက် 3D ဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်တို့ဒီမှာနေရိုး 3D extraction from select path ဆိုတာလေးကျွန်တော်တို့ရှိတယ်ဒီကောင်လေးကိုကျွန်တော်တို့ကလစ်တစ်ချက်နှိပ်ပါမယ်နှိပ်လိုက်ရင်တော့သူက yes or no ပေါက်လေးကျလာပါတယ်ကျွန်တော်တို့ yes ဆိုတာလေးနှိပ်ပေးရပါမယ်နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာ 3D ပုံစံလေးကျွန်တော်တို့ဝင်သွားပြီဖြစ်ပါတယ်အဲ့တော့မှဒီရဲ့ 3D ပုံစံလေးမှာကျွန်တော်တို့က wine quad ပုံစံအလုံးလေးဖြစ်အောင်ဖန်တီးချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘက်ဘေးမှာ property ဆိုတဲ့ပေါက်လေးကျလာပါလိမ့်မယ်
အဲ့တော့ကြာလာတဲ့အခါမှာဒီမှာကျွန်တော်တို့ shape process ဆိုတဲ့နေရာလေးမှာ click တစ်ချက်နှိပ်ပြီးတော့ဝင်လိုက်မယ်လောက်လို့ရတဲ့ 3D ပုံစံလေးတွေကိုသူကတခါတည်း ready ထည့်ပေးထားတယ်အဲ့တော့ scroll bar ကနေပြီးတော့အောက်ကိုဆွဲလိုက်မယ်ကျွန်တော်တို့ဒီမှာ wine ပုံစံလေးဖန်တီးချင်တာဖြစ်တဲ့အတွက်အခုလိုမျိုးပုံစံလေးတစ်ချက်နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာဘာဖြစ်သွားလဲဆိုရင် 3D shape ပုံစံလေးကျွန်တော်တို့ပြောင်းပေးသွားတာဖြစ်ပါတယ်အဲ့တော့ဒီချက်ကနေပြီးတော့မှကိုကဒီပုံစံလေးရွေးပေါ့နော်တခြားပုံစံတွေရွေးရသက်ဆိုင်ရာပုံစံလေးတွေသူကဝင်ပေးသွားမယ်အဲ့တော့သူ့ကိုကျွန်တော်တို့ကအကြည့်အသေးပြင်ချင်တယ်ဆိုရင်အောက်မှာဒီရဲ့နေရာလေးမှာကျွန်တော်တို့အကြည့်အသေးပြန်ပြီးတော့မှချိန်လိုက်လို့ရတယ်ကိုယ့်ရဲ့ white quad ပုံစံလေးကိုကျွန်တော်တို့ဘယ်လိုမျိုးပုံစံအနေထားနဲ့ကျွန်တော်တို့မြင်တွေ့ချင်တာလဲဘယ်လိုထားချင်တာလဲကျွန်တော်တို့ကိုကြိုက်တဲ့ပုံစံလေးတွေကိုဒီနေရာလေးတွေမှာကျွန်တော်တို့ချိန်ပေးလိုက်လို့ရတယ်ဒီမှာဆိုကျွန်တော်တို့ကြီးဖြစ်သွားမယ်ဒီဘက်ကိုကျွန်တော်တို့ဆက်သွားမယ်အခုလိုပုံစံလေးဖြစ်သွားမယ်အဲ့တော့ကိုကြိုက်တဲ့ပုံစံလေးတွေကျွန်တော်တို့ရွေးချယ်ပြီးတော့ထားလို့ရတယ်အဲ့တော့အခုဒီမှာတော့ဒီလောက်အနေထားလေးပဲကျွန်တော်တို့ထားလိုက်တော့မယ်ပေါ့နော်ထားပြီးသွားပြီဆိုရင်တော့သူ့ကိုကျွန်တော်တို့လှည့်ပြီးတော့ကြည့်လို့ရတယ်စောင်းပြီးတော့ကြည့်လို့ရတယ်အဲ့တော့ကြည့်ချင်တဲ့အခါမှာကျွန်တော်တို့ဒီမှာမောက်ရဲ့ pointer လေးကနေပြီးတော့သူတို့တွေရဲ့ဒီကနေပြီးတော့လဲကျွန်တော်တို့ချိန်ဆပြီးတော့ကြည့်လို့ရတယ်အဲ့တော့ဒါလေးကကျွန်တော်တို့လှည့်ပြီးတော့ကြည့်တယ်ဒီရဲ့ဖန်ကွက်လေးကိုကျွန်တော်တို့လှည့်ပြီးတော့ကြည့်မယ်ပေါ့နော်အဲ့တော့အပေါ်ကနေပြီးတော့ထပ်အောင်ကျွန်တော်တို့ short ချင်တယ်ဆိုရင်ဒီလိုလေးလုပ်လို့ရတယ်ဒီအပေါ်က option bar လေးကနေပြီးတော့လဲကျွန်တော်တို့လှည့်ပြီးတော့ကျွန်တော်တို့ကြည့်လို့ရမယ်အဲ့တော့ဒီမှာအခုလိုမျိုးလေးကျွန်တော်တို့လှည့်ပြီးတော့ကြည့်လို့ရတယ်အဲ့တော့ကိုယ့်ရဲ့ white web ပုံစံ 3D design လေးကဘယ်လိုမျိုးပုံစံအနေနဲ့ကျွန်တော်တို့ဝင်သွားတာလဲမောက်ရဲ့ left click လေးနဲ့ဖိဆွဲပြီးတော့မှလှည့်ကြည့်လို့ရတယ်ဒါလေးကလှည့်လို့ရတယ်ဒါလေးကတော့ကျွန်တော်တို့ဒီမှာအခုလိုမျိုးလေးကျွန်တော်တို့အဆောင်ပုံစံနဲ့ကြည့်ချင်တဲ့အခါမှာဒီကောင်လေးကိုယူပြီးတော့ကြည့်လို့ရတယ်ပေါ့နော်တကယ်လို့ကိုကဒီ option bar ကနေပြီးတော့ဒီကောင်လေးတွေမှာခေါ်ပြီးတော့မကြည့်တတ်ဘူးဆိုရင်လည်းဒီရဲ့ကျွန်တော်တို့ pointer အမှတ်လေးတွေကနေပြီးတော့ထောက်ပြီးတော့လှည့်ဆောင်ကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်အဲ့တော့အခုဒီမှာတော့ကျွန်တော်အတက်ပုံစံလေးကြည့်ချင်တာလားဒီကနေပြီးတော့ကျွန်တော်တို့ကိုယ်စိတ်ကြိုက်ကျွန်တော်တို့ကြည့်လို့ရတယ်အဲ့တော့ကြည့်ပြီးသွားပြီဆိုရင်တော့ဒီဖန်ကွယ်လေးကိုကျွန်တော်တို့အယောင်လေးတွေပြောင်းချင်တယ်ဆိုရင်လည်းကျွန်တော်တို့ပြောင်းလဲလို့ရတယ်အဲ့တော့ပြောင်းဖို့ရအတွက်ဆိုတော့ကျွန်တော်တို့ဒီမှာ layer ပေါက်လေးမှာသူက 3D layer အနေနဲ့တက်လေးတစ်ခုထပ်ပြီးတော့တိုးလာတယ်အဲ့တော့ဒီရဲ့ tab လေးမှာဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့ background တွေမှာ click တစ်ချက်နှိပ်ပြီးတော့မှဒီကနေပြီးတော့ကျွန်တော်တို့ color အယောင်လေးတွေကိုကိုယ်စိတ်တိုင်းကြကျွန်တော်တို့အယောင်တွေကိုပြောင်းလို့ရတယ်အဲ့တော့ဒီကနေပြီးတော့ color box တွေကနေတစ်ခုချင်းလိုက်ပြီးတော့မပြောင်းချင်ဘူးဆိုရင်လည်းကျွန်တော်တို့ဒီထဲကနေပြီးတော့မှကိုကြိုက်တဲ့ပုံစံလေးတွေပြောင်းလို့ရတယ်အဲ့တော့အခုဒီမှာတော့ပြောင်းလိုက်တဲ့အခါမှာသူကမဝင်နေဘူး 3D မှာကကျွန်တော်တို့ပတ်လည်အယောင်လေးတွေရှိတာဖြစ်တဲ့အတွက်ဒီကောင်တွေအားလုံးကိုကျွန်တော်တို့အယောင်လေးတွေပြောင်းပေးရမယ်ဒါကြောင့်ကျွန်တော်တို့အပေါ်ဆုံးကကောင်လေးမှာဆက်လက်လေးပေးထားလိုက်အောက်ဆုံးမှာသူတို့ကြားလိုက်က layer တွေအားလုံးကိုဆက်လက်ပေးချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့ရှစ်ကိုလက်ကဖိပြီးတော့အားလုံးကိုဆက်လက်လေးပေးလိုက်ပါတယ်ပေးပြီးသွားပြီဆိုရင်တော့ဒီထက်မှာကျွန်တော်တို့ကိုကြိုက်တဲ့ပုံစံလေးကိုရွေးလိုက်ရုံပဲရွေးလိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ဖန်ခွက်က design လေးကျွန်တော်တို့ပြောင်းသွားမယ်ပေါ့နော် color အရောင်လေးတွေကျွန်တော်တို့ပြောင်းသွားမယ်အဲ့တော့ဒီထက်မှာလည်းကျွန်တော်တို့ဒီမှာထည့်လို့ရတဲ့ဒီပုံစံလေးတွေအများကြီးပဲရှိတယ်အဲ့ထက်ကနေပြီးတော့မှကိုကြိုက်တဲ့ပုံစံလေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့အသုံးပြုလို့ရတယ်အဲ့တော့ဒီပုံစံလေးကြိုက်တာလားဒါမှမဟုတ်ဒီဘက်ကလိုမျိုးပုံစံလေးတွေကြိုက်တာလားပေါ့နော်အဲ့တော့ကိုကြိုက်တဲ့ပုံစံခွက်ပုံစံလေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့မှအသုံးပြုလိုက်လို့ရတယ်ဒီပုံစံလေးတွေလာတယ်เนาะဒါလေးတွေကျွန်တော်တို့ဒီမှာအပြာရောင်လေးထားချင်တာလားဒါလေးတွေထားလို့ရအဲ့တော့ကိုကအပြာရောင်ရွေးလိုက်တယ်အပြာရောင်လေးတွေကိုမှမကြိုက်ဘူးဆိုရင်လည်းရှေ့မှာ color box လေးတွေရှိတယ်အဲ့ဒီ color box ထဲကနေပြီးတော့မှ click တစ်ချက်နှိပ်ပြီးတော့ကိုကြိုက်တဲ့ color အရောင်တွေကိုကျွန်တော်တို့လိုက်ပြီးတော့တစ်ခုချင်းချိန်ပြီးတော့ထားလို့ရသေးတယ်အဲ့တော့ဒီထဲကနေပြီးတော့ကိုကြိုက်တဲ့တာလေးတွေရွေးလိုက်တယ်ဆိုရင်เนาะကျွန်တော်တို့အတွက်အခုလိုမျိုးကျွန်တော်တို့ 3D ဖန်ခွက်ပုံစံလေးကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်အဲ့တော့ဒီမှာသူတို့တွေကိုနေရာလေးတွေရွှေ့ချင်တယ်ဆိုရင် option bar ကဒီကောင်လေးကိုယူပြီးတော့ကျွန်တော်တို့ဒီမှာနေရာလေးတွေအောက်ကိုရွှေ့မှာလားအပေါ်ကိုရွှေ့မှာလားပြန်ပြီးတော့နေရာတွေရွှေ့လို့ရတယ်ပေါ့နော်ပြီးရင်သူတို့တွေကိုအတက်အတိုင်းပြန်ပြီးတော့လှည့်ကြည့်ရင်ဒီမှာလှည့်တဲ့ဆောင်းတဲ့ဟာလေးယူပြီးတော့မှကျွန်တော်တို့အတက်ပုံစံအနေထားပြန်ပြီးတော့မှပတ်လဲလှည့်ပြီးတော့ကျွန်တော်တို့ကြည့်လို့ရသွားမှာဖြစ်ပါတယ်အခုဒါကတော့ကျွန်တော်တို့ Photoshop CC 2020 version နဲ့အခုလိုမျိုး 3D ကိုအသုံးပြုပြီးတော့မှ wine club ပုံစံလေးကျွန်တော်ဆွဲပြပေးတာဖြစ်ပါတယ်အဲ့တော့ဒီရဲ့သင်ခန်းစာလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒီမှာတော့ဒီရဲ့ဖန်ခွက်လေးကိုလိုက်ပြီးတော့ကိုယ်တိုင်လေ့ကျင့်ပေးလိုက်ပါเนาะတခြားကျွန်တော်တို့ကိုဆွဲချင်တဲ့ 3D ပုံစံလေးတွေရှိတယ်ဆိုရင်လည်းအခုနီလန်လေးတွေအတိုင်းကျွန်တော်တို့ shape ပတ်လမ်းကြောင်းလေးတွေပေါ်ပြီးတော့မှ 3D ထဲကိုဝင်ပြီးတော့ကိုကြိုက်တဲ့ 3D ပုံစံလေးတွေကျွန်တော်တို့ဆွဲလို့ရပါတယ်
အဲ့တော့ကိုက plain ပုံစံလေးတွေဆွဲချင်တာလား 3D နဲ့ပတ်သက်တဲ့တခြားကိုကြိုက်တဲ့ပုံစံလေးတွေပေါ့နော်အားလုံးကိုကြိုက်ရအောင်ကျွန်တော်တို့ဆွဲပေးလို့ရပါတယ်အဲ့တော့ဆွဲတဲ့နီလန်လေးတွေကတော့ကျွန်တော်တို့ဒီနီလန်အတိုင်းပဲဒီထဲမှာကျွန်တော်တို့လိုက်ပြီးတော့မှကိုကြိုက်တဲ့ 3D ပုံစံလေးတွေကိုချိန်ပေးလိုက်ရမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကအားလုံးအတွက်အရန်အကျိုးရှိလောက်မယ်လို့တင်တယ်မရတဲ့နေရာလေးတွေရှိရင်လည်းကျွန်တော်တို့ပြန်ပြီးတော့ပြင်ပြန်ပေးနိုင်ပါတယ်အခုဒါဆိုရင်ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ